အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးကောင်းလေးကတော့အစာရေးဆရာကြီးပြီးမိုးနေရေးသားထားတဲ့တကယ်လူကျွန်းလို့အမည်ရတဲ့စာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာမေတ္တာစိတ်ဆိုဒီမှာပေကံစွန့်ကြရမည်ဟုမဆိုလို့သူတစ်ပါးအတွက်အမြင်အနာခံရမည်ဟု၍လည်းမဆိုလို့လူတော်ဝါဟုသမျှငါ၏အဆွေကမွန်ကြီးသာဒီဟုသောစိတ်ကိုအမြဲထားလေသည်လူရန်ချင်းဟုသည်မေတ္တာစိတ်ရှိသည်မဟုတ်အခါများစွာပေကံစွန့်ကြဲခြင်းသည်ဤလောက၌များစွာအကျိုးရုပ်တတ်လေသည်ပေကံခြင်းဖြင့်အမျိုးများသည်တယောက်ကိုတယောက်ဖျက်ဆီး၍နေလေသည်လွယ်ကူကူပေကံတတ်သောအလေးကြောင့်တရောင်းစားတွေများ၍နေလေသည်မိဖို့ကြောင့်ကိုဖွင့်၍ထားသည့်အတွက်လူပေလူတွေများ၍နေလေသည်ကိုထမင်းကိုစားသူတစ်ပါးကိုတပြားတစ်ချက်မှမပေးဘဲနဲ့မေတ္တာစိတ်ရှိသူများဖြစ်နိုင်လေသည်လူနှစ်ယောက်သည်ပြိုင်ပွဲတစ်ခု၌ပါဝင်ကြသည်တယောက်ကနိုင်သည်တယောက်ကရှုံးသည်နိုင်သောကြောင့်ဝင်ဝါ၍ရှုံးသူ၏စိတ်ကိုညှင်းဆဲရသို့ရောက်သောအမှုများကိုပြုခြင်းသည်မေတ္တာတရားကင်းမဲ့ခြင်းဖြစ်လေသည်တရက်ထဲနေသူနှစ်ယောက်သည်အမတ်ရွေးပွဲ၌ပါဝင်ကြသည်တယောက်ကရှုံးသည်တယောက်ကနိုင်သည်နိုင်တော်သူကနောက်တနေ့တွင်ငွေ1000ကုန်အလှပွဲကြီးခင်းခြင်းကကျွေးမွေလေသည်ထိုသူသည်မကျင်နာသူမေတ္တာတရားမရှိသူဖြစ်သည်ထိုသူ၏လူချင်းသည်မေတ္တာတရားရှိသူမဟုတ်ထိုရှုံးသောသူကိုနှိပ်စက်ခြင်းဖြစ်လေသည်အသိအိမ်နီးချင်းတယောက်သည်မကြမ်းမမာရှိနေအပ်ငွေကြေးမကုန်ကြပဲလျက်ဂယုဆိုင်ခြင်းဖြင့်ဂျေဇုအမျိုးမျိုးတွေ့နိုင်လေသည်တစုံတယောက်သည်ပျက်စီးပြိုလဲလူအများ၏အထင်လွဲခြင်းကိုခံနေရထို့သို့သောလူများထံကိုယ်တိုင်သွားရောက်ကအားပေးစကားပြောခြင်းသည်မေတ္တာစိတ်ပင်ဖြစ်လေသည်စိတ်ပြည့်၍နေသောသူကိုအားပေးရမည်အောက်ကျ၍နေသောသူကိုမြင့်တင်၍ပေးရမည်ဘဝသည်တို့သည်တေမျိုးသည်တခိုးပမာအခါမရွေရောက်လာနိုင်သည်လူပြည်နာ၏လူဖြစ်၍နေရခြင်းမှာတေခွဲသောအထိပ္ပယ်မရှိပေစမ်းကြဲ၏ထူလာ၏ဟုတ်သည်လည်းမရှိပေတို့ဖြစ်လျာလူမှန်သမျှအယုတ်အလက်အမျက်မရွေးတွေးလည်းမထူကြအိမ်အောင်ကြီးတစ်ခု၏အိမ်သားများနှင့်တူကြလျာဤအတိုင်းသဘောထားကြကမေတ္တာတက်ကြီးသည်ဟုဆိုရလေသည်ကျွန်ုပ်တို့အများအပြားတွေ့ကြုံရသည်ကဤမိနှင့်လွန်စွာခြားနာလာ၏မိသူမိဝမထင်ရှားသောသူတစ်ယောက်အားအရေးမကြီးသောအပြစ်ကလေးတစ်ခုကြောင့်တစုံတဦးနိုင်ထက်စီးနှင်ပြုသည့်အခါကုညီရိုင်းပင်ကြည်စေခြင်းကိုပြုမိအစားဝိုင်းအောင်ကသူတလက်ငါတလက်နှိပ်စက်ရခြင်းကိုပင်ဂုံထူးဟုမှတ်ထင်တတ်ကြလေသည်မိမိတို့ထက်ဖုန်တကူကြည်သူတို့၏ရှေ့၌ပြုတ်ဝတ်ကြသောပြုတ်ဝတ်လေရှိကြသောလူသည်လူမွားလူအများတို့သည်မိမိတို့ထက်နှိမ့်ကြသူတို့အပေါ်၌နိုင်စရာအချက်ကလေးတစ်ခုကိုတွေ့ရှိလေကမှညမတာပြုတ်တက်ကြလေသည်ဤခြင်းတို့သည်ရှေးကဘာဦးအရိုင်းအဆိုင်များ၏အကျွင်းချံဖြစ်သောရိုင်းဆိုင်ခြင်းဖြစ်လျာနိုင်တဲ့စီးနှင်ပြမှုသောထိုအစိတ်အပိုင်းကိုချုပ်တီးရခြင်းသည်ဝင်လေသောအလုံးမဟုတ်ဆုံးပါနှစ်နာခြင်းသည်လည်းမဟုတ်လွန်စွာလွယ်ကူလျက်ပင်ပန်းခြင်းမှလည်းတတ်တာသည်ထိုကဲ့သို့စိတ်ကိုချုပ်တီးသည့်အခါတိုင်း၌လည်းစိတ်နေသဘောထားအစဉ်အတန်သည်တိတိတသာတိုးတက်နိုင်နေသည်ထိုစိတ်ရိုင်းတို့ကိုအလိုလိုက်သောသူတို့သည်မိမိတို့ကိုယ်ကိုအကျိုးမဲ့နှိမ်ကြအောင်လုပ်သောသူများဖြစ်ကြလေသည်ထိုအကျင့်သည်လူ၏အစင်မှအဟိတရိษံတို့၏အစင်သို့သက်ဆင်းခြင်းနှင့်မချပေအခုကျွန်တော်ဖတ်ပြတင်ဆက်ပေးခဲ့တဲ့ဆောင်းပါးကောင်းလေးကတော့စာရေးဆရာကြီးပြီးမိုးနေရေးသားထားတဲ့တကယ်လူကျွန်းလို့အမည်ရတဲ့စာအုပ်ထဲမှာမေတ္တာစိတ်လို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများအနေနဲ့လည်းဆရာကြီးပြီးမိုးနေရေးသားထားတဲ့တကယ်လူကျွန်းလို့အမည်ရတဲ့မူရင်းစာအုပ်ကောင်းလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature feed channel လေးမှာတိုက်တွန်းလိုက်ပါတယ်ခင်ဗျာနာဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းငြိမ်းကြပါစေဒေါသခတ်သိမ်းကင်းငြိမ်းကြပါစေဆင်းရဲခတ်သိမ်းကင်းငြိမ်းကြပါစေနှလုံးစိမ်ဝအေးချမ်းကြပါစေနာဆင်သူများအားလုံးဘေးရန်ကြောက်ကြဆင်းရဲကင်း၍ကိုယ်စိတ်နှက်ဖြာကျန်းမာချမ်းသာကြပါစေကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature feed channel လေးမှာနာဆင်ပေးခဲ့ကြသူတဦးတယောက်ချင်းစီကိုဆုတောင်းမေတ္တာပို့တာပေးလိုက်ပါရခင်ဗျာ